အားလုံးမင်္ဂလာပါရှင်။အခွင့်လန်း TV Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့အခွင့်လန်း TV Channel ရဲ့ပရိသတ်ကြီးတို့ကိုစောင်းပါရှင်ကျူးကျူးရေးသားထားတယ်။လစာကောင်းတဲ့အလုပ်ရအောင်ဘယ်လိုလုပ်ကြမလဲဆိုတဲ့ကောင်းစဉ်နဲ့စောင်းပါလေးကိုပြပြပေးသွားမှာပဲဖြစ်ပါတယ်။ပရိသတ်ကြီးတို့ရဲ့ဒီအကြောင်းအရာလေးကိုစာပြီးမပြောခင်မှာကျမတို့ရဲ့အခွင့်လန်း TV Channel ကို Like and Subscribe လေးလုပ်ထားပေးဖို့မမေ့ပါနဲ့နော်။ဗီဒီယိုသစ်တွေတင်တိုင်းအရင်ဆုံးကြည့်ရှုခွင့်ရအောင်လေ။ပင်နာပါလိုဒီခေါင်းလောင်းလေးကိုနှိပ်ထားပေးဖို့မမေ့ပါနဲ့နော်ပရိသတ်ကြီးတို့ရေလစာကောင်းတဲ့အလုပ်ရအောင်ဘယ်လိုလုပ်ကြမလဲလူတိုင်းကလကကောင်းတဲ့အလုပ်တွေကိုလိုချင်ကြမှာပါကိုနဲ့ရွယ်တူတန်းတူတငယ်ချင်းတွေရှင်တဲ့အခါမှာလစာနေခြင်းကကို့အတွက်အားငယ်စရာဖြစ်လာသလိုစားဝတ်နေရေးအတွက်လုံလောက်ပြီးအပိုလေးတွေသုံးဆွဲနိုင်မှလည်းဘဝကနေပြောစရာကောင်းနေမှာပါဒါကြောင့်လစာကောင်းတဲ့အလုပ်ကိုလူတွေပို့ပြီးစိတ်ဝင်စားတာမမောတာကဖြစ်တဲ့အရာတစ်ခုပါအလုပ်စားလုပ်ပြီးဆိုကြတဲ့ကကိုရွေးချယ်လိုက်တဲ့ career မှာဆရာတစုဖြစ်အောင်လုပ်ပြီးနောက်ဆုံးမှာ financial freedom ဖြစ်ဖို့ဆိုတာရှိမဲ့ချက်ကြီးသူတိုင်းစဉ်းစားထားတဲ့အရာဖြစ်ပါတယ်အဲ့လိုမဟုတ်ပဲနေသားတို့နေမယ်တက်တာတို့နေမယ်ဘာကြီးချမ်းဘာကြီးမဲချမ်းမှမထားဘူးဆိုရင်တော့အသက်ကြီးလာပေမဲ့ရနေတဲ့ဝင်ငွေကလွန်ခဲ့တဲ့9နှစ်ကနေတိတ်ကွာဟာမှမဟုတ်တယ်လို့ဘဝကလည်းပြောင်းလဲတော့မှမဟုတ်ပါဘူးဒါကြောင့်လစာကောင်းတဲ့အလုပ်ကိုလိုချင်သူတွေကိုယ့်ရဲ့ career ကိုတဆင်ပြီးတဆင်မြင့်ကျင်သူတွေအတွက်လက်တွေ့ကျတဲ့နည်းလမ်းတွေကိုမျှဝေပေးကြပါရစေ။အခုမျှဝေထားတဲ့အချက်လေးတွေကိုမဆုစာအုပ်မှာခြာရေးပြီးတော့ပဲဖြစ်ဖြစ်တွေးဆအပြေရှာတာကပိုပြီးကောင်းမွန်ပါရစေ။နံပါတ်၁ကိုဘလောက်ပမာဏအထိလစာဝင်ငွေလိုချင်တာလဲ။ဘာကြောင့်လိုချင်ရတာလဲဆိုတာကိုစဉ်းစားအပြေရှာပါ။နံပါတ်၂အခုငါလုံနေတဲ့အလုပ်မှာရောငါလိုချင်တဲ့ဝင်ငွေကိုရနိုင်ပါမလားကုမ္ပဏီဘက်ကပေးနိုင်စွမ်းရှိလားဆိုတာကိုလေ့လာသင်ပါတယ်။နံပါတ်၃တကယ်လို့ပေးနိုင်ခဲ့တယ်ဆိုရင်အဲ့လိုလာစားရဖို့မဖြစ်မနေငါပါရီလုံနိုင်တယ်ဆိုတာကိုစဉ်းစားသင်ပါတယ်။အလုပ်လုပ်ရတာချင်းတူတူရာထူးချင်းတူရင်တော့ပိုတော်တဲ့ဝန်ထမ်းကလာစားပိုတာနေတတ်တာသဘာဝပါ။နံပါတ်၄ဒီလိုသိလာပြီဆိုရင်ကိုလုံရမယ့်ကိုယ်တွေချမှတ်ပါရှိရင်ဆွဲအလုံးမှာ performance ပိုကောင်းအောင်ကြိုးစားတင်ပါတယ်။ကိုယ်အလုံးနဲ့ဆက်နွယ်တဲ့တခြားသော skill တွေပိုဖြည့်တင်ပါ။ဥပမာ content writer ချင်းတူရင်တော့ photoshop နဲ့ design ပိုင်းနည်းနည်းရသူကအလုံးမှာပိုမျက်နှာရပြီးလစာပိုများနေတတ်ပါတယ်။တချို့သော content တွေပုံလိုအပ်လာတဲ့အခါသူကပိုပြီးအဆင်ပြေအောင်လှုပ်ဆောင်နိုင်လို့ဖြစ်ပါတယ်။နံပါတ်6လာစာကောင်းခြင်းနဲ့ဆိုရင်တော့ကိုယ့်ရဲ့ leadership skill, communication skill ကိုအမြဲမြင့်တင်နေဖို့လိုပါတယ်။နံပါတ်9ကိုယ့်အလုပ်မှာစူးစမ်းရင်စူးစမ်းသလိုလာစာတိုးနိုင်တဲ့အခွင့်အရေးတွေရှိတဲ့တစင်းပြီးတစင်တက်သွားနိုင်တဲ့အခြေအနေမျိုးရှိတဲ့ဆိုရင်ကိစ္စမရှိပါမယ်။အဲ့လိုအနေအထားမျိုးမရှိဘူးဆိုရင်တော့လာစာကောင်းကောင်းပေးနိုင်တဲ့နေရာကိုမဖြစ်မနေစဉ်းစားရတော့မှာပါ။နံပါတ်10အလုပ်တာဝန်ချင်းအတူတူလာစာများများပေးနိုင်တဲ့ကုမ္ပဏီစီရောက်နိုင်ဖို့ပြင်ဆင်ပါအလုပ်သွားလျှောက်ကြည့်ပါလိုအပ်တာတွေထပ်ဖြည့်တင်ရင်ကုမ္ပဏီတစ်ခုမရရင်နောက်တစ်ခုကိုထပ်လျှောက်ဖို့လှုံ့ဆော်ရမှာဖြစ်ပါတယ်။နံပါတ်9ကိုယ့်ရဲ့ interview skill ကိုယ့်ရဲ့ network နဲ့ social media ကကိုယ့်ပုံရိပ်ကိုတော့အမြဲတမ်းမြင့်တင်နေရမှာဖြစ်ပါတယ်။ပရိသတ်ကြီးတို့ရဲ့အခုပြပြပေးခဲ့တဲ့အချက်တွေကတော့လာစာကောင်းတဲ့အလုပ်ရအောင်ဘယ်လိုလုပ်ကြမလဲဆိုတဲ့ကောင်းစဉ်နဲ့စောင်းပါလေးရဲ့အောက်မှာရှိတဲ့အချက်ကလေးတွေပဲဖြစ်ပါတယ်။အခုပြပြပေးခဲ့တဲ့အချက်တွေအတိုင်းပြင်ဆင်ကြည့်မယ်ဆိုရင်တစ်ချိန်ချိန်မှာတော့လစာကောင်းတဲ့ကုမ္ပဏီကြီးတစ်ခုကိုရောက်ရှိသွားနိုင်မှာပါ။ရက်နေသူထက်သွားနေသူကတစ်ချိန်မှာပန်းနိုင်ရောက်မှာအသေးချာပါပဲ။ကြည့်ရှုနာဆင်အားပေးခဲ့ကြတဲ့ပရိသတ်ကြီးအားလုံးကိုကျေးဇူးတင်ပါတယ်ရှင်။